ဒီတနက်ကကျွန်တော်တက်ခဲ့ရင် PC computer တွေမှာ
ဆလုံးမလာလေးရှိကောင်းမှရှိမှာပါမှန်ပါတယ်ကျွန်တော်တက်ကတူတက်နေစဉ်အခါမှာတော့အနာဂတ်ကိုကြုံရင်ဒီအကျိုးကြောင့်မျိုးဆက်ဆက်ပုံဖို့ကြည့်ဖို့ဆိုတာပဲဖြစ်နိုင်ပါမယ်နောက်ဆင်းနှစ်ကြာပြီးအတိတ်ကိုပြန်ကြည့်တဲ့အခါမှာတော့ဒီဆက်ဆက်မှုတွေကိုရှင်းရှင်းလေးတွေ့နေရပါတယ်ထပ်ပြောရမယ်ဆိုရင်ရှေ့နာကမှာဘာတွေဘလို့ဆက်ဆက်ပုံဖို့လာမယ်ဆိုတာကျွန်တော်တို့မြင်နိုင်ပါ
ကျွန်တော်ကအကျိုးဆိုတာကိုယုံပါ၊ကိုယ်အကျိုးဆိုတာကိုယုံပါ။တခုခုကိုတော့ယုံပါ။ဒီရင်အကျိုးဆိုတာကိုယုံပါ။ဒီရင်ဒီကြောက်ကြောက်ကျွန်တော်ကြောက်ထဲကြောက်ရရတယ်ဆိုတော့ဘယ်တော့မှမရှိခဲ့ပါဘူး။ကျွန်တော်ဘဝကိုအကြီးအကျယ်ပြောင်းလဲစေခဲ့တာဒီရင်ဒီကြောက်ကြောက်ပါပဲ။ကျွန်တော်ရဲ့ဒုတိယဇာတ်လမ်းကတော့အချင်းနဲ့အရှုံးကြောင်းပါ။ကျွန်တော်ပြန်ကောင်းခဲ့ပါတယ်။ကျွန်တ
ဒီကုမ္ပဏီကိုတော်တော်များများကြီးတောင်းဆိုပြီးတော့ဆက်ပြီးတော့ကျွန်တော်တို့နှစ်ယောက်တကယ်အလုပ်ကြိုးစားခဲ့ပါတယ်။အပယ်ဟောဆယ်နှစ်အတွင်းမှာကားဟိုတောင်နေတာနေကျွန်တော်တို့နှစ်ယောက်ကနေပြီးဒေါ်လာ အဲ့ဇလန်းကတော့ဒီလိုပါအပတ်ကုမ္ပဏီကြီးကြီးပွားလာတဲ့အချိန်မှာကျွန်တော်ကအမြင့်ချန်တွင်ခဲ့တော်ရဲလို့ထင်ခဲ့တဲ့လူတယောက်ကိုကျွန်တော်နဲ့အတူကုမ္ပဏီမှာစီမံခန့်ခွဲဖို့အလုပ်ခန့်ခဲ့ပါတယ်ပထမတနင်္လာကတော့အတော်လေးအဆင်ပြေပါတယ်ဒါပေမဲ့တဖြည်းဖြည်းနဲ့အနာဂတ်အလားအလာတွေကိုအမြင်တူလာတွေပေါ်လာခဲ့ပါတယ်နောက်ဆုံးမှာတော့အကြီးအကျယ်ကတော့ဆက်ဖြစ်တဲ့အခြေပါပဲဒီကတော
တော့ဟာကျွန်တော်အတွက်အင်မတန်တုံ့နှုတ်စရာကြီးပွဲစရာဖြစ်ခဲ့ပါတယ်။လာမောင်းတောင်ကြားတကယ်ကိုဘာလို့လို့ဘာကဟင်းမှမပြောင်းဖြစ်ခဲ့ရပါဘူး။သူတို့ကလက်ဆင့်ကံပြီးခဲ့တဲ့တောင်းကိုပေါ်ရောမီတဲ့လက်ဆင့်ကံပြီးပွဲမှာဒုတ်တိုင်တွေးကြခဲ့တဲ့သူတယောက်လို့ခန်းစားခဲ့ရပါတယ်။ကျွန်တော်ဒေးဗစ်ဘက်ကန်ရဲ့ဘော့မော်ဒူစ်ကိုတွားပြီးတွေးဆွေးနွေးခဲ့ပါတယ်။ပြီးတော့ကျ
ကျွန်တော်တို့ဖြည်းဖြည်းနဲ့တနည်းပြုလာမိပါတယ်အဲ့ဒါကတော့ကျွန်တော်လုပ်ခဲ့တဲ့အလုပ်ကိုကျွန်တော်ချစ်ခင်စေဆွဲလန်းစေဆိုတာပါပဲအပတ်မှာဖြစ်ခဲ့တဲ့ကမောက်ကမဖြစ်ရတဲ့ကကျွန်တော်ရဲ့အလုပ်ကိုဆွဲလန်းမှုပေါ်မှာအရာမထင်ခဲ့ပါဘူးကျွန်တော်ကန်ထုတ်တာခံခဲ့ရပေမဲ့ကျွန်တော်ကတော့ချစ်ခင်ဆွဲလန်းဖြစ်ပါပဲဒါကြောင့်လည်းကျွန်တော်တိကနေပြန်စားဖို့ဆုံးဖြတ်
ရိုင်းမှာမသေးချာမှုတွေရှိပါပဲဒီဖြစ်ရထဲကပဲကျွန်တော်အနာဖွဲတွေကပုလုပ်ပြင်းပြင်းပေးပြီးကျွန်တော်ဘဝရဲ့ဖန်တီးမှုအားအကောင်းဆုံးကာလကိုစတင်ခဲ့ပါတယ်နောက်ငါးနှစ်အတွင်းမှာ Next ဆိုတဲ့ company တခုကိုကျွန်တော်တည်ထောင်ပါတယ် Pixel ဆိုတဲ့ company ကိုလည်းကျွန်တော်တည်ထောင်ခဲ့ပါတယ်ပြီးတော့အင်မတန်ပြည့်ဝတဲ့အမျိုးသမီးကြောင့်လည်းကျွန်တော်အင်တာဗျူးခဲ့ပါတယ် Pixel ကတော့ကမ္ဘာပထမဆုံးကွန်ပျူတာကတ်တွန်းကားတွေကိုဖန်တီးထုတ်လုပ်ခဲ့တာပါအခုချိန်မှာ Pixel ဟာကမ္ဘာအောင်မြင်ဆုံးကာတွန်းရုပ်ရှင်စတူဒီယိုဖြစ်နေပါပြီ။ပြောဆိုမှပြုစရာအလဲအပြောင်းမှာ Apple ကကျွန်တော်ရဲ့ Next Company ကိုဝယ်ပါရယ်။ကျွန်တော် Apple ကိုပြန်ရောက်သွားပါရယ်။ Next မှာကျွန်တော်တို့စတင်ခဲ့တဲ့ဉာဏ်ပညာဟာ Apple ပြောင်းလဲစတင်ခြင်းရဲ့ပုံမှန်ချက်မှာရှိနေပါရယ်။ Lawrence နဲ့ကျွန်တော်တို့ကတော့ Intern ပြောစရာကောင်းတဲ့မိသားစုလေးတစ်ခုဖြစ်လာပါရယ်။ကျွန်တော်က Apple ကအလုပ်ထုတ်ခံခဲ့ရရင်ဒါမျိုးတစ်ခုမှဖြစ်လာမှာမဟုတ်ပါသေးချာပါတယ်အလုပ်ထုတ်ခံရခြင်းကအတော်အဝင်ဆိုးတဲ့အခြေအကြီးပါဒါပေမဲ့လူနာကိုကြည့်ရတာကလည်းဒီအခြေအမျိုးလိုနေတဲ့ပုံဖြစ်ပါတယ်အဲတခါတလေတော့လည်းဘဝမှာခေါင်းကိုအုတ်ခဲနဲ့ထုတ်လို့ခံစားရမျိုးတွေလည်းရှိပါတယ်မိမိယုံကြည်ရာကိုမစွန့်လွတ်ပါနဲ့ကျွန်တော်ရဲ့ဘဝတစ်လျှောက်လုံးမှာအရာရာကိုဖျက်ချော်ဖို့ခွန်အားပေးနေခဲ့တာဟာကျွန်တော်အလုပ်ကိုကျွန်တော်ချစ်ခင်ဆွဲလမ်းမှုပဲလို့ကျွန်တော်ယုံကြည်ပါတယ်ဘဝရမုံမဲလို့လည်းကိုယ့်ရဲ့အချစ်စစ်ချစ်မှန်ကိုတွေ့အောင်ရှာပါဒီဆိုဟာမမေရီရဲ့ချစ်သူရီစာရှာဖို့နဲ့ဆန်တယ်လို့အလို့ရှာဖို့နဲ့လည်းသက်ဆိုင်ပါတယ်။ခုချိန်ထိမတွေ့သေးဘူးဆိုရင်လည်းတွေ့ရတဲ့အထိဆက်ရှာပါ။ရရနဲ့မကျေနပ်နေကြပါနဲ့။နှလုံးသားရကိစ္စဆိုတော့တွေ့ပြီလားမတွေ့ဘူးလားဆိုတာကိုကိုယ့်ဟာကိုယ်သိလာပါလိမ့်မယ်။ပြီးတော့ဘဝရဲ့ပုံမှန်လေးရဲ့တဘာဝတိုင်းနှိမ့်ကြလေးပုံပြီးခံရလာလေးဖြစ်ပါလိမ့်မယ်။ဒါကြောင့်မမေရီအချစ်စစ်ချစ်မှန်ကိုတွေ့အောင်ရှာကြပါ။ရရလေးနဲ့မရောင်ရင်လိုက်ကြပါနဲ့။ကျွန်တော်ရဲ့တတိယဇလံကတော့ပြင်းချင်းတရားအကြောင်းပါ။ကျွန်တော်အသက်18နှစ်မှာကောင်းမွန်ချက်စာသားတစ်ခုဖတ်ခဲ့ရပါတယ်။မမေတော့ဆိုရင်တော့နေတိုင်းကိုတင့်ရဲ့နောက်ဆုံးနေ့ဖြစ်နေထိုင်ခဲ့ရင်တနေ့မှာအဲ့ဒီအချိန်ဖြစ်လာဖို့သိချပါရဲဆိုတဲ့စာသားလေးဖြစ်ပါတယ်။ဒီစာသားကကျွန်တော်စိတ်မှာထင်ရှားသွားခဲ့ပါတယ်။အဲ့ဒီကစပြီးနောက်33နှစ်လလုံးမနဲ့အိမ်ရထားမှာဟန်ကိုကြည့်ပြီးကိုမြင်ခဲ့ပါတယ်။ဒီနေ့ကငါဘဝရဲ့နောက်ဆုံးနေ့ဆိုရင်ဒီနေ့လုံးမဲ့လုပ်တယ်ငါလုံးချင်ပါမလား။မိကွရဲ့အဖေကရပ်ပေါင်းမျိုးစွာဆက်တိုက်မလုံးချင်ဘူးဖြစ်နေပြီဆိုရင်တော့အပြောင်းလဲတစ်ခုလုပ်ဖို့
လုံးလေးပြီးတော့ကျွန်တော်သိလိုက်ရပါတယ်ဘဝအတွက်အလွန်ရေးပါတယ်ဆုံးဖြတ်ချက်တွေကိုချရမှာအရေးကြီးဆုံးအထောက်အပံ့ကိရိယာအဖြစ်ကျွန်တော်တွေ့ရှိရတာတော့တင်းချင်းတရားဟာလက်တကမ်းမှာပဲရှိရဲဆိုတဲ့တတိချက်ချင်းဖြစ်ပါတယ်ဘာလို့လဲဆိုတော့အရင်မပါတဲ့မြန်မှန်းချက်တွေဂုံမာနာတွေအဆက်ကွဲမှာဒါမှမဟုတ်ရှုံးနေမှာကိုကြောက်တဲ့စိတ်ကြီးဒါတွေအလုံးမီးပါဟာတင်းချင်းတရားဆိုတဲ့ရင်ဆိုင်ရတဲ့ကင်းကြောင်ရင်ဆိုင်တွေ့လိုက်ရုံနဲ့အလိုလိုပြက်ွက်သွားတကယ်ကိုအရေးကြီးတဲ့အရာတွေတန်ကြန်ကြီးခဲ့တာပါမင်းမှလည်းလွတ်ဆုံးဆုံးစရာပိုင်ဆိုင်မှုတွေရှိတယ်ဆိုရက်အတွေးထောင်ချက်ကိုရှောင်လဲဖို့နီးလမ်းတွေထဲမှာကျွန်တော်သိတဲ့အကောင်းဆုံးနီးလမ်းကတော့မင်းဟာတရားတော်မယ်ဆိုတဲ့တတိချက်ချင်းပါပဲမင်းဟာဘလားထိထိကိုကြီးဖြစ်သွားပါပြီအဲ့တော့ကိုနှလုံးသားရဲ့ခေါ်ရနောက်ကိုမလိုက်ပဲနေမှုရအကြောင်းရှိတော့ပါဘူးလွန်ခဲ့တဲ့တစ်နှစ်လောက်ကကျွန်တော်မှာကင်ဆာရောဂါတွေ့ရှိခဲ့ပါတယ်အနက်ကနိုင်ခွဲမှာဆေးရုံတက်မှန်ခန်းမှာတက်မှန်ရိုက်ပါတယ်ကျွန်တော်ရဲ့တရရပန်ခရီယပ်စ်မှာအခြေရှိတာတက်မှန်မှာထင်းထင်းကြီးပေါ်နေပါတယ်တရရဆိုတာဘာလဲတော့မှကျွန်တော်မသိခဲ့ပါဘူးဒီလိုကင်ဆာမျိုးဟာအခုဆေးအဆေးမရှိတဲ့ကင်ဆာမျိုးဖြစ်ဖို့အတော်သေးကြတယ်လို့ကျွန်တော်ကိုဆရာမကြီးကပြောခဲ့ပါတယ်ပြီးတော့နောက်3လနဲ့6လကြည့်ပဲအသက်ရှင်ရဖို့မျှော်လင့်ထားပါလို့ပြောခဲ့ပါတယ်ဒါဟာဘာတိတ်ပဲလဲဆိုတော့ကျွန်တော်ရဲ့ကလေးတွေကိုနောက်7နှစ်အတွင်းမှာပြပြဖို့စဉ်းစားထားသမျှကိုနောင်ကနင်းငယ်အတွင်းမှာအုံစင်ပြောဖို့ကြိုးစားပါဆိုတဲ့အထိပယ်ပါပဲကျွန်ရစ်တွေမိသားစုဒုက္ခမများရလေအောင်ရှိသမျှကိစ္စတွေအားလုံးကိုလက်ဆသိမ်းပါဆိုတဲ့အထိပယ်ပါသွားတော့မင်းလို့နှုတ်ဆက်ဆိုတဲ့အထိပယ်ပါတနည်းလုံးဒီကိစ္စအကြောင်းမှပဲကျွန်တော်ကိုနှမ်းမှုထားခဲ့ပါတယ်အဲ့ဒီကနေညနေမှာအသားစောက်ထုတ်ပြီးဆေးစစ်ခဲ့ပါတယ်ခန္ဓာကိုယ်အတွင်းမှကြည်ကရိယာကိုကျွန်တော်လည်းဘင်းကနေအစအဆိုင်ကိုဖြတ်ဦးတင်ရင်းရအောင်ခဲ့ပါတယ်ပြီးတော့မှကျွန်တော်ရဲ့တရရက်ကိုအနှက်ဆိုင်ပြီးအသားစောက်အနည်းငယ်ကိုထုတ်ယူပါတယ်အဲ့ဒီအချိန်မှာကျွန်တော်ကနေစင်းနဲ့ညှောနေခဲ့ပါတယ်။ဒါပေမဲ့တူရှိနေတဲ့ဇနီးကပြန်ပြောခဲ့တာကဒီသားစားကိုအမှုကြည့်မှန်ပြီးတော့အမှကြည့်ခဲ့တဲ့ဆံဝင်ကြီးကဟေးကနဲ့ထပြီးဩခဲ့ပါတယ်။ဘာလို့လဲဆိုတော့ကျွန်မရဲ့ကင်ဆာဟာအင်မတန်ရှားပါးတဲ့ခွဲစိတ်ပြီးကုသလို့ရတဲ့တရရကင်ဆာမျိုးဖြစ်နေလို့ပါပဲ။ကျွန်တော်ခွဲစိတ်ကုသမှုခံခဲ့ရပါတယ်။ကျွန်တော်ခုနေကောင်းနေပါပြီ။ဒါဟာကျွန်တော်ကိုတည်တင်းကျနဲ့အနီးကပ်ဆိုပြီးဆံရခြင်းပဲဖြစ်ပါတယ်။နောက်7နှစ်အနည်း20အတွင်းမှာလည်းတစ်ချက်ပို့ပြီးနီးနီးဆက်ဆက်မကြုံတွေ့ရတော့ဘူးလို့လည်းပြောလင်းပါတယ်။ဒီဖြစ်ရပ်ကိုကိုတွေ့ကြုံခဲ့တဲ့အတွက်ပြတ်တော့ဘယ်ရမှာမဲလို့ဒေသင်းတရားအကြောင်းပြောပြရမှာတုံးချစ်တဲ့ဉာဏ်တိအထိပ္ပယ်ဖွင့်ဆိုချက်တဲ့နည်းနည်းပို့ပြီးတိတိကျကျကျွန်တော်ပြောနိုင်ပါပြီဘယ်သူမှမသိချင်ပါဘူးကောင်းကင်ဘုံကိုသွားကျင်တဲ့သူများတော့မှအဲ့ဒီကိုရောက်ဖို့မသိချင်ကြပါဘူးသို့တော်လဲလူတိုင်းဟာတနည်းတော့သိကြရမှာဖြစ်ပါတယ်ခုတည်းဒီဒေသင်းတရားကိုလွန်ဆန်နိုင်ခဲ့ဆိုဆိုမရှိသေးပါဒါဟာလည်းဖြစ်တဲ့လို့ပါဘောရတရားရဲ့တခုတည်းတော့အကောင်းဆုံးခံနိုင်မှုကမရဏတရားဖြစ်တဲ့အကြောင်းဖြစ်စရာအကြောင်းရှိပါတယ်မရဏတရားဟာဘဝဖြစ်တည်ခြင်းတရားရဲ့အပြောင်းအလဲဖြစ်အောင်ခေါ်ဆောင်ပေးတဲ့အရာပါမရဏတရားကအဟောင်းဆွေးအုံမင်းမှုတွေကိုဖယ်ရှားပြီးနုပြိုတည်လွင်မှုတွေနဲ့အစားထိုးပေးနေပါတယ်ဒီနေ့ဒီချိန်ကတော့ဘွဲရမောင်မေတို့ဟာနုပြိုတည်လွင်မှုတွေနဲ့အပြည့်ပါသို့တော်မကြောက်ရတဲ့အချိန်မှာမောင်မေတို့ကလည်းအုံမင်းရင်ရောလာကြမှာပါပြီးတော့ဖယ်ရှားခံရတော့မှာပါစိတ်ထိခိုက်အောင်ပြောမိတာကတော့တောင်းပန်ပါတယ်သို့တော်လည်းဒါကအမှန်တရားပါဘွေရမုံမေတို့မှာအချိန်များကြီးမရှိတော့ပါဘူးဒီတော့တခြားသူတွေနေတယ်လို့ပဲနေပြီးအချိန်ကိုမဖြုံးရပါနဲ့သူများတွေရဲ့အတွေ့အချင်းတွေကအတိုင်းမြင်ရတဲ့ဘဝကိုတရားတင်ဆုပ်ပန်ထားပြီးချမ်းပိတ်မိပါစေနဲ့မိမိရဲ့အတွင်းစိတ်ကနှိုးဆော်တန်ကိုသူတစ်ပါးတွေရဲ့ထင်မြင်ချက်အနှောက်အယှက်တွေကအခုလက်မကပါစေနဲ့ဒီထက်ပိုပြီးအရေးကြီးဆုံးအချက်ကတော့ကိုယ့်ရဲ့နှလုံးသားနဲ့ရင်းနှီးသိစိတ်တို့ကခေါ်ဆောင်ရဖို့လိုက်ပါသူတို့ကမုံမေတို့ကိုအမှန်တကယ်မဖြစ်ချင်လဲဆိုတော့ကြိုတင်သိရှိနေပြီးသားပါဇန်နဲ့အရာတွေအလုံးကတာမညာအချက်တွေပါကျွန်တော်ငယ်စဉ်ခါက the whole of the catalog ဆိုတဲ့အင်မတန်ကြောင်းမြတ်တဲ့ catalog တစ်ခုရှိခဲ့ပူပါတယ်။အဲ့ဒီချိန်တုန်းကအဲ့ဒီစာဟုတ်ကကျွန်တော်တို့တွေအတွက်ကိုယ်ခွင့်စရာကျန်းစင်တွေကတအုပ်ပေါ့။ဒီစာဟုတ်ရဲ့ condition ကတော့ Eastern Protect လို့လည်းတင်ွေးတဲ့ Manual Pack မှာနေတဲ့ Stewart Brand ဆိုရဲ့ဖြစ်ပါတယ်။ဒီစာဟုတ်ကိုသူကကြပြဆန်းကအမှားရည်နဲ့အချိန်မုံပြီးထုတ်ဝေခဲ့တာပါ။ဒီစာဟုတ်ထုတ်ဝေချိန်1960ခုနောက်မင်းလောက်ကကွန်ပျူတာလည်းကွန်ပျူတာနဲ့ကွန်ပျူတာစာကြည့်လုပ်ငန်းတွေမပေါ်ခင်ကပါအဲ့ဒီတော့စာအုပ်အားလုံးကလက်နှိပ်စိုက်ရိုက်ကကြင်းနဲ့ကိုက်ပယ်လိုရိုက်ကင်မရာနဲ့တပ်ပုံတွေရိုက်ပြီးစာအုပ်ကိုဖန်ပြီးကြတာပါ Google ကိုစာအုပ်ဖြစ်ဖတ်ရတယ်လို့ပါပဲဒီစာအုပ်ဟာ Google မတိုင်ခင်35နှစ်ကပေါ်ခဲ့တာတကယ်ကိုစာနမူနာယူစရာစာအုပ်တစ်အုပ်ပဲဖြစ်ပါတယ်စာအုပ်တစ်ခုလုံးဟာတန်ရလှပတဲ့ကိရိယာတွေနဲ့အကြံကောင်းတွေနဲ့ပြည့်နေပါတယ် Stewart နဲ့သူ့ဖွဲ့သားတွေဟာ The Whole of Catalog ကို website တစ်ခုအနေနဲ့စာအုပ်တော်တော်များများကိုထုတ်ပေးခဲ့ပါတယ် website တစ်ခုအနေနဲ့လည်းဖတ်ရှုလို့ရပါတယ်ထုတ်ပေးခြင်းကနေဆိုင်းရတဲ့အခါမှာတော့တို့တွေကနောက်ဆုံးနှုတ်ဆက်ခြင်းစာအုပ်ကိုထုတ်ကြပါတယ်အဲ့ဒီအချိန်မှာကျွန်တော်ကခုဘွေးရမောင်မေရီရဲ့အရွယ်1950ခုနှစ်ကာလမြန်မာပါနှုတ်ဆက်စာအုပ်ရဲ့ကျောဖုံးပုံကမနက်စောစောတောဘက်ကကားလမ်းလေးတစ်ခုရဲ့တက်ပေါ်မှာစွန်စားခဲ့အင်မတန်ကြိုက်သူများကားကြောင့်ခရီးစီးထွက်သွားရမှာတွေ့ကောင်းတွေ့ကြမှုရမယ်ကားလမ်းလေးတစ်ခုပါပဲအောက်မှာဆန်းလေးရေးထားပါတယ်ဆန်းလုံးမသိပါယူထားပါတယ်ဒါတို့ရဲ့နောက်ဆုံးစာအုပ်နောက်ဆုံးနှုတ်ဆက်စာလေးဖြစ်ပါတယ်ကျွန်တော်ကိုရိုင်းလန်ဒီစုကိုပဲအမြဲတမ်းတောင်းခဲ့ပါတယ်ခုဘွေးရမောင်မေတို့ဘဝအသေးစားကြရအောင်မယ်မောင်မေတို့ကိုလည်းဒီစုကိုလည်းတောင်းပေးခဲ့ပါမယ်ဆန်းလုံးမသိပါယူထားပါတယ်အဲ့လိုမျိုးလေးပြောခဲ့ပါတယ်
ဒီစစ်တမ်းရှင်ဘုံမဝိသရင်ဆက်လက်များကိုသိရှိလိုပါကကျမတို့ရဲ့ဘာမတ်ဒီမိုကရက်တစ်ကန်ဆောင်PTC ရဲ့ website မှာလာရောက်သိရှိနိုင်ပါတယ် www.ptcbarma.org မှာလာရောက်သိရှိနိုင်ပါတယ်ရှင်ကျေးဇူးများတင်ပါတယ်ရှင်